နာတစုံတယောက်ကိုရှစ်တန်းနှစ်မှာစတင်သဘောကျခဲ့တာ။နောက်ဘဝရဲ့အလှပဆုံးချိန်တွေပေါ့။ပတ်စံမရှိတဲ့ကြားတကြားလုံးတွေဝဲတယ်။တကျူရှင်လုံးကိုလိုက်ဝေပါတယ်လို့ပြောပြီးသူ့ကိုတော့ဖြင့်သုံးလေးလုံးအမြဲပို့ပို့ပေးခဲ့တယ်။ဆောက်အုပ်စင်တူတွေလိုက်ဝဲတယ်။သူဒီနေ့ဘာရောက်ဖို့ပင်သုံးမလဲ။တိုက်ဆိုင်တယ်လို့နေကမှစင်တူရေးခဲ့သေးတယ်။သူအခြေချင်းပြန်နေသူဆိုတော့စပိန်တစီကမှဖြတ်ခဲ့ရသေးတယ်။အဲ့တော့အတူတူအိမ်ပြန်ရတာဟာလေအိမ်မက်တစ်ခုပဲမုတ်ဘိုးလေးတွေစုတယ်သူ့စပွဲခုံနဲ့ချောကလက်လုံးလေးဝယ်ထင်းမလို့ပေါ့နှစ်နှစ်ကြာကြာသဘောကျခဲ့တယ်ငါဘက်ကသဘောကျတယ်ဆိုတာဟာသူ့တငယ်ချင်းတွေလည်းအသိငါလူတွေလည်းအသိပေါ့ပိုင်ဆိုင်ရလိမ့်မယ်လူတွေးထင်ခဲ့တဲ့ရက်တွေငါဘဝရဲ့ဆယ်ကျော်သက်အပိုင်းခြားတွေပေါ့ငါဘက်ကချစ်တယ်လို့လည်းမပြောဖြစ်ခဲ့တယ်လို့သူ့ဘက်ကလည်းချစ်တယ်လို့မပြောလာတဲ့နောက်အေးအေးဆိမ့်ဆိမ့်တငယ်ချင်းတွေသာဖြစ်လာခဲ့ရ။မနီးစားလိုက်တဲ့ပုံမြင်လှလှလေးပေါ့ကွယ်။အဲဒီရက်တွေဟာအလှပဆုံးစိတ်ငြိမ်ချင်းတွေသာဖြစ်ခဲ့ပါတယ်။တာမျိုးငယ်ဖတ်ရှုသူစိတ်မမြစဉ်ကျေးဇူးတင်ပါတယ်ရှင်။ငါတစုံတယောက်ကို၈တန်းနှစ်မှာစတင်တဲ့ပေါ်ကြ